ဒီမှာဟိုကျမတို့ဆိုရင်ဘာပြီးတော့ဒါအနုပညာလောကမှာနှစ်ချပြီပေါ့เนาะကြာပြီဆိုတော့အရင်တုန်းကဟိုတုန်းကတက်တက်နှစ်ရှိတယ်မတက်တက်နှစ်တည်းလည်းရှိခဲ့တာပေါ့အခုတော့ဇက်တိုက်ပွဲတွေဇက်တိုက်တက်နေတာတော့အချောင်းနှစ်ခုနှစ်လောက်တော့ရှိပေါ့เนาะဇက်တိုက်တက်ဖြစ်တယ်ဟိုဘာပြီးတော့ကျမတို့လေဒါအနုပညာတွေကအနုပညာရှင်တယောက်ဆိုတော့သူများတွေအကယ်ဒမီအဲ့လိုမျိုးရလို့ရှိရင်ကိုယ်လည်းရလို့
ဒီလိုပါပဲကိုယ့်ရဲ့ချစ်တဲ့နုပညာရှင်ချင်းချင်းကိုအမတို့ကွက်တက်ရင်းနဲ့ပဲအပေးမတို့သွားမှာပေါ့နော် ဒါအမားတို့လည်းနှစ်တော်တော်ကြာပြီလေနုပညာလောကထဲမှာဒါပေမဲ့တခုရှိတာပေါ့နော်ဒီဇလန်းဇလန်းနဲ့ဒီအမားတို့တေးဥဆောင်မှုနဲ့ကလည်းကွက်တီဖြစ်နေမှာအမားတို့နဲ့လိုက်ဖက်တဲ့ဇလန်းဖြစ်ရမယ်အကယ်ဒမီရနိုင်တဲ့နေရာမျိုးမှာလည်းတေးဥဆောင်နိုင်မှာလည်းဖြစ်တာဟုတ်အဲ့လိုမျိုးတွေရရုပ်လာမှလည်းအမားတို့အနေနဲ့ဟိုရိုက်ခွင့်ရှိမှာလေအခုကဒါမျိုးတွေဆိုအမားတို့ရွေးချယ်ခွင့်ကတိတ်မရှိ
တော့ academy ဆိုတာမှန်တော့တိတ်တော့မမှန်ရဲဘူးပေါ့နော်ဒါပေမဲ့လူကျင်တာတော့လေလူကျင်တာပေါ့လေအော်အဲ့ဒါဆိုလို့ရှိရင်တော့ရိုက်ချင်ပါတယ်ဘာလို့လဲဆိုတော့ခုနပြောလို့ပေါ့နော်ကိုလုတ်ခွင့်ရတဲ့ကားမျိုးနဲ့ကြုံမှလည်းဖြစ်တာလေခုနပြောလို့လင်းငါးစင်းလောက်ပဲပါတယ်ဘာမှလည်းလုတ်ခွင့်သိမ့်မရတဲ့ကားမျိုးကြောင့်အမအုပ်အတွက်ကတော့တိတ်ကဲမီဆိုတာအဝေးဝင်းနေတော့မှပဲလေဟိုကံကောင်းထောက်မှဆိုတာပေါ့နော်ဟိုတကားတလေငှားတဲ့ကားတိုင်းမှာတကားတလေပေါ့เนาะအဲ့လိုငှားငှားတဲ့ကားတွေမှာအမောက်နဲ့တကယ်လိုက်ဖက်မယ်အကယ်ဒမီဟိုရနိုင်တဲ့ဇက်ယုံမျိုးနဲ့အမားတို့လောက်ရမယ်ဆိုရင်တော့ဒါဟိုမအောင်နေနဲ့ဟိုမျောလင်းချက်လေးရှိတာပေါ့เนาะအဲပုံမှန်ဒါတော့တစ်နှစ်တစ်ကြိမ်ရတော့မတို့ပွက်တက်နေရအခုတော့အမဒီနှစ်နဲ့ဆိုရင်6နှစ်9နှစ်လောက်ရှိပြီဇက်တိုက်တက်ဖြစ်နေတာပေါ့เนาะဟိုအကယ်ဒမီဆိုတာတကယ်လည်းနှက်ကြီးပါတယ်ဟိုတစ်ခါကြာမထင်မှတ်ထားတဲ့လူကလည်းရရင်ရသွားတက်တယ်လေထင်မှတ်ထားတဲ့လူကလည်းမရရင်မရတက်ဘူးဘာပဲပြောပြောမတို့အမြင်မှာမတို့တိမှာတော့တကယ်ကိုဟိုတရုပ်ဆောင်အတက်ပညာအသိပညာတကယ်တော်တဲ့လူတကယ်ကောင်းတဲ့လူဇက်ရုပ်နဲ့တကယ်ကိုက်ငယ်လူကရမှာပါအကယ်ဒမီကတော့ပေါ့နော်အခုဆိုရင်ဒါပေးတာလဲတော်တော်များလာတယ်များလာရဲ့ပုံမှာလဲကောင်းပါတယ်အဲ့ဒါမှလဲအမှုပညာသမားတွေကဟိုစူးစမ်းခြင်းစိတ်ပိုရှိလာမှာပေါ့နော်ဟိုဘလို့ခေါ်မင်းသားမင်းသမီးအစဇက်ဖို့စင်ရစဟိုဟိုအောက်အောက်တန်းစားချင်းရန်တန်းစားကပေါ့နော်အလွာမျိုးစုံမှာရှိတဲ့တရုပ်ဆောင်တွေကဘာပဲပြောဟိုအကယ်ဒမီဆိုတာဒီလိုများများလေးပေးလာတဲ့အတွက်သူတို့နေလဲစူးစမ်းခွင့်ပိုရှိလာတယ်ပေါ့နော်အဲ့အတွက်လဲမားတို့ကဟိုကြိုက်ပါတယ်ကျေးဇူးတင်ပါရှင်